2020年美国总统大选的结果，美国政府宣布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 ，美国政府
ီယိုသတင်းတော်ဂျင်မလုံးပေးပို့တဲ့လားကိုရောကိုရနိုင်ကပြပြပေးပါလိမ့်မယ်ရှင်လာမယ့်2020သမရွေးကောက်ပွဲမှာဒီမိုကရက်တစ်ပါတီရဲ့သမရလောင်းအဖြစ်ဝင်ရွေးခံရဖို့အတွက်ကိုယ်စားလှယ်လောင်းနေမယ်ဆိုချိုးဖောက်နေကြတာမှာဒုသမရလောင်းဂျိုးဘိုင်ဒန်ဟာရှေ့ကနေအခိုင်အမာဆက်ပြီးဥဆောင်နိုင်အောင်လုပ်တဲ့အနေနဲ့အော်ပီနယ်ကမဲဆယ်စီယွေရဲ့အတွင်းသမရထရမ့်ကိုပြစ်မှတ်ထားပြီးတော့ထိုးနဲ့တိုက်ခိုက်ခဲ့ပါတယ် But folks we give him 8 years သူတို့ကို၈နှစ်သမရလုပ်ခွင့်ပေးလိုက်မယ်ဆိုရင်သူဟာကျွန်တော်တို့အမေရိကန်တွေရဲ့ဇယိုက်လက္ခဏာတွေနဲ့သဘောတဘာဝတွေကိုတသက်လုံးပြောင်းလဲတော့အောင်လုပ်ပစ်လိမ့်မယ်လို့ကျွန်တော်အနေနဲ့လုံးဝကိုယုံကြည်ပါတယ်။ဒါကြောင့်ကျွန်တော်တို့အနေနဲ့2020ပြည်နှစ်မှာဒေါ်လန်ထရမ့်ကိုနိုင်ဖို့လိုပါတယ်။ဂျိုးဘိုင်ဒန်ဟာတနိုင်ငံလုံးကလူလူစစ်တမ်းတွေမှာရောရွေးကောက်ပွဲအတွက်အရေးပါတဲ့ပြည်နယ်တွေကလူလူစစ်တမ်းတွေမှာပါထိတ်ကနေရှိနေသေးပါ။ဒါမဲ့လည်းသူဟာ Massachusetts ပြည်နယ်အထက်လွှတ်တော်အမတ် Elizabeth Warren အဖာဝင်ပြိုင်မဲ့တွေတော်များများရဲ့စိန်ခေါ်မှုတွေနဲ့လည်းအကြီးကျယ်ရင်ဆိုင်နေရပါတယ်2020ကကျမတို့အတွက်အခွင့်အရေးပါကျမတို့အနေနဲ့အစိုးရကိုတတိုင်းပြည်လုံးအတွက်ကိုစားပြုပြီးလုပ်ပေးတဲ့အစိုးရမျိုးဖြစ်အောင်လုပ်နိုင်ပါတယ်ကျမတို့ကြီးမန်းချက်ကြီးကြီးထားပြီးအနိုင်ရအောင်အစွမ်းကုန်လုပ်ကြပါစို့ဂျိုးဘိုင်ဒန်ဟာအသက်86နှစ်ရှိဖြစ်ပေမဲ့လည်းမဲဆယ်စီယုံရေးတွေကိုအခုချိန်ထိတက်တက်ကြွကြွလုပ်နေတော့မှဖြစ်ပါတယ်ဒါမဲ့လည်းစည်ရင်သားတွေပါဝင်မကြသေးခင်ကပြောကြားခဲ့တဲ့မှတ်ချက်တွေနဲ့ပတ်သက်ပြီးတော့စောင့်ကြည့်တာတွေလည်းခံနေရပါတယ်။ဒါပြင်ဂျိုးဘိုင်ဒန်ကိုသမ္မတထရမ့်ကလည်းမကြာခဏဆိုသလိုပြစ်မှတ်ထားတိုက်ခိုက်လို့ရှိပါတယ်။ Joe Biden is not playing with a full deck. ဂျိုးကတိတ်ပြီးတော့ပြည့်တဲ့သူမဟုတ်ပါဘူး။ဒီလိုလူမျိုးကိုခင်ဗျားတို့အနေနဲ့သမ္မတအဖြစ်နဲ့ခန့်လို့မရပါဘူး။ဒါပေမဲ့တကယ်လို့သူ့ကိုသမ္မတလောင်းအဖြစ်ရေးလိုက်တယ်ဆိုရင်တော့ကျွန်တော်ဝမ်းသာမှာပါ။ဂျိုးဘိုင်ဒန်ဟာပထမနှစ်ကြိမ်စကားစစ်ထိုးပွဲတုန်းကဝေဖန်တိုက်ခိုက်တာတွေခံခဲ့ရပေမဲ့ဒီပေါ်မှာစဉ်ညံ့ခံနိုင်ခဲ့တယ်လို့ Vanderbilt တက္ကသိုလ်ကနိုင်ငံရေးအကဲခတ် Vanessa Beasley ကပြောပါတယ် There's still some good evidence that people in the Democratic Party Democrat Party ရဲ့လူတွေကသူဟာသမ္မတ Trump ကိုအနိုင်ရဖို့အကောင်းဆုံးအခွင့်အရေးရှိတဲ့သူလို့ထင်နေကြဆဲဖြစ်ပါတယ်အခုအဲ့ဒီလူတွေထဲမှာသူ့အပေါ်နားလဲခွင့်လွတ်တဲ့သူတော်တော်များများလည်းရှိနေတယ်လို့ထင်ပါတယ်။ဘာကြောင့်လဲဆိုတော့ဒီမိုကရက်တွေကသူ့ကိုလူသိအများဆုံးဖြစ်တဲ့သူသမ္မတ Trump ကိုအနိုင်ရနိုင်ချေအများဆုံးရှိတဲ့သူဆိုတဲ့အနေအထားကိုဆက်ပြီးတော့ထိန်းထားစေချင်ကြတာပါ။ဒီမိုကရက်ပါတီတွင်ပနာမရွေးကောက်ပွဲပထမအကြော်ကိုလာမယ့် February လကျမှချင်းပါမှာဖြစ်တာကြောင့်ဒီကြားထဲဖြိုင်ဘက်တွေအနေနဲ့လည်းသူ့ကိုလိုက်မိနိုင်ဖို့အတွက်အချိန်တွေအများကြီးရှိနေသေးတယ်လို့ဗာဂျီးနီးယားတက္ကသိုလ်ကနိုင်ငံရေးအကဲခတ် Carl Conde ကပြောပါတယ်I think if Biden is still leading as we get into September. Not as gas to where in ngel bi la me September October la law thi Mr Biden ne ne shi ga ni set bi u saung ne o me so no tu a khai ma shi ga u saung du phin ne tat ti pya na ma ba. Da mai ta phat ma le a chi ye saung chin ni da ri jao tacho tu o thauk kan ne tu ri le tacha tu ri si yauk twa nan bi ai lo so no de yu kaw bwa ga ba ma so phit twa nan ne a chin ni myo le phit la nan ma le.ဒီမိုကရက်တစ်ကြားမှာတော့သမ္မတ Trump ကိုပဲအာရုံစိုက်သွားမလားဒါမှမဟုတ်စီးပွားရေးနဲ့လူမှုရေးပြုပြင်ပြောင်းလဲမှုတွေဖော်ဆောင်ဖို့အတွက်တွန်းအားပေးသွားမလားဆိုတာနဲ့ပတ်သက်ပြီးတော့သဘောထားတွေကွဲနေတော့မဲ့ဖြစ်တယ်လို့ Brookings Institution ကနိုင်ငံရေးအကဲခတ် Darrell Wells ကပြောပါတယ် A lot of the current debate among the Democrats is အခုလောလောဆယ်ဒီမိုကရက်တွေကြားကအခြေတင်ဆွေးနွေးပြောဆိုနေကြတာကအမေရိကန်နိုင်ငံကို Trump မတိုင်ခင်တုန်းကလို့အခြေအနေပြန်ရောက်အောင်အပြောင်းအလဲအနေငယ်လုပ်ဖို့လိုမလားဒါမှမဟုတ်အပြောင်းအလဲတွေဒီထက်မကကြည်ကြည်မာမာလှုပ်သွားဖို့လိုမလားဆိုတာပါရှင်းလာကြရင်တော့ Democratic Party ကိုယ်စားလှယ်လောင်းတွေဟာ Houston မြို့မှာထပ်မံတွေ့ဆုံပြီးတတိယကြိမ်စကားစစ်ထိုးကြမှာဖြစ်ပြီးတော့အဲ့ခါကြာရင်လေဒီကိစ္စနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့အခြေတင်ပြောဆိုကြအောင်မှာဖြစ်ပါတယ်ခင်ဗျာ